အားလုံးမင်္ဂလာပါအောင်ဝင်း channel ကကြိုဆိုပါတယ်ကျွန်တော်အခုပြောပြမယ့်အကြောင်းအရာကတော့တင်ဟာရွှေတက်ပို့ပြီးတံမိုးကြီးပါတယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ကျွန်တော်ရဲ့အဖွားအသက်80ကျော်တဲ့အထိသူမရဲ့ခြံကိုပောက်တူးကင်ပြီးရှင်းလင်းနေတော့ရှိသေးတယ်တစ်ပင်တွေကိုစိုက်ကောင်းတုံးပဲရှိသေးတယ်ကျွန်တော်လူငယ်တွေကအဖွားလောက်အလုံးလုံးနိုင်ပါဘူးတနေ့တော့အဖွားကတစ်ပင်စိုက်ဖို့ပောက်တူးနဲ့မြေကိုပောက်နေတယ်ကျွန်တော်ကအဖွားကိုကူညီပေးတယ်ခဏနားပြီးတော့ရင်းနှွေးချမ်းထိုင်တောက်နေချိန်မှာအဖွားကိုကျွန်တော်ကမိကွန်းတစ်ခုမေးပါတယ်ဖွားလူတွေကငွေကြီးတွေရမ်းချမ်းသာလာရင်စိတ်ချမ်းသာသွားရောလားလို့မေးမိပါတယ်ရင်းနှွေးချမ်းတောက်ပြီးတဲ့နောက်အဖွားကအနားမှာရှိတဲ့ကွန်းထောင်းစုံကိုဆိုင်းလိုက်ပါတယ်ပြီးတော့ကွန်းတွေကွန်းရက်တွေနဲ့ကွန်းနဲ့ပတ်သက်တဲ့အစာပလာတွေအစုံကိုတစ်ခုပြီးတစ်ခုထည့်နေပါတယ်ပြီးတော့စုံနဲ့ကွန်းကိုထောင်းနေပါတယ်ငွေကြီးချမ်းသာယူနဲ့စိတ်ချမ်းသာသွားတယ်ဆိုတာကိုမြေလေးနားလည်အောင်ပြောဖို့ဆိုရင်တော့ပုံမြင်တပုံပြောပြမှာဖြစ်မယ်တင်တယ်လို့အဖွားကအေးစီစီလေးပြန်ပြောပါတယ်အဖွားကထောင်းထားတဲ့ကွန်းစုံလေးကကွန်းကိုပါဇက်တဲထည့်ပြီးဝါးနေပြန်ပါတယ်ပြီးတော့စကားကိုအေးစီဆက်ပြောပါတယ်โอ้ชิชิโดงอ่ะบ่กวยลูกอะสะฉีไล่ป่ะบะยิงตะบ้าฉิเด้ไอ้นี่บะยิงนี้มาอลนช้อม้อหลับป่ะเด้มีบยาตะบ้าแลฉิตะโลฉิเสียก้าวหาเด้ติมี้รอตะบ้าแลฉิตะเด้กวยไอ้นี่บะยิงนี้หามีบยาโหอยันฉิตะโลติมี้รอเลโหละอยันฉิตะเด้ด้าเด้ปูยี้บะยิงนี้ฉิตาตะคู่ฉิเด้ไอ้ห่าก็รอဘင်းကြီးဟာသူ့ပိုင်နဲ့ရွှေတွေကိုအယမ်းချစ်တယ်ကွတနေ့နေ့အဲ့ဒီဘန္နာတိုက်ထဲမှာရွှေတွေနဲ့အတူနေရတာကိုသိပ်ပျော်တယ်ကွအချိန်ညာတိုင်းရွှေတိုက်ထဲမှာပဲရွှေတွေကိုရည်တွက်နေဘင်းကြီးကရွှေကိုချစ်တယ်လို့ရွှေကိုလည်းမက်တယ်ဘန္နာတိုက်ထဲမှာရွှေရှိနေပေမဲ့သူကရွှေတွေကိုထတ်လို့ခြင်းနေသေးတယ်အဲ့ဒါကြောင့်ပြည်သူတွေစီကနေအခွန်တွေတိုးကောက်တာပေါ့ပြည်သူတွေကလည်းတိုးတိုးပြီးတော့ဆင်းရဲလာတယ်ဒုက္ခတွေရောက်တဲ့ရောက်လာကြတယ်ပြီးတော့ပြည်သူတွေကဝိုင်းပြီးဆူတောင်းကြတာပေါ့ဝိုင်းပြီးတော့တစ္ဆာဆိုကြတာပေါ့ဒီဘရင်ကြီးမြန်မြန်အမြင်မှရပါစေလို့ဆူတောင်းကြတာပေါ့ကွယ်ဒီနေ့တော့ဘရင်ကြီးဟာသူ့ရဲ့ဘန္နာတိုက်ထဲမှာရွှေတွေကိုရည်တွက်နေတော့မှဖိုးကြီးတူဟာရုတ်တရက်ရောက်လာတဲ့ကွယ်ဘင်းကြီးကလန့်သွားတာပေါ့သူတယောက်တည်းလာလို့ရတဲ့ဘန္နာတိုက်တဲ့ကိုဘယ်လိုကဘယ်လိုဖိုးကြီးရောက်လာကြလဲဆိုတာကိုစဉ်းစားလို့မရဘူးဘင်းကြီးထင်တာကတကူတယောက်လို့ထင်မိတာပေါ့ဒီတော့ဖိုးကြီးကဘင်းကြီးငါတကူမဟုတ်ပါဘူးတကူရှင်တယောက်ပါဘင်းကြီးကိုကူညီဖို့ရောက်လာတာပါကွယ်ဘင်းကြီးကြိုက်တဲ့စုကိုတောင်းပါအလိုပြည့်စီရမယ်လို့ပြောတဲ့ဘင်းကြီးကဝန်တာပါတယ်သူ့မှာလည်းတောင်းစီရစုကအစင်းနဲ့ရှိနေတယ်ဟုတ်မဟုတ်တောင်းကြည့်ရတာပေါ့ဘင်းကြီးကအဖိုးကိုသင်ပြောတဲ့စကားအတိုင်းမှန်မှန်မှန်သိရအောင်ငါစုတောင်းမယ်မတ်လက်နဲ့ထိရဲ့အရာတိုင်းရွှေဖြစ်စီရင်လည်းလို့ပြောလိုက်တယ်ပြီးတော့အဖိုးကတောင်းတဲ့စုကြီးပြည့်စီလို့ပြောပြီးပြောက်ကွယ်သွားတယ်ဘီရင်ကြီးကဟုတ်မဟုတ်သိကျင်တော့ဘန္နာတိုက်ရဲ့နိုင်ရန်ကိုလက်နဲ့ထိလိုက်တယ်ဘန္နာတိုက်နိုင်ရန်တစ်ခုလုံးရွှေဖြစ်သွားတယ်ပြီးတော့ဘီရင်ကြီးကရန်ဝန်းတာသွားတယ်အရန်လဲပျော်သွားတယ်အဲ့တော့နန်းတော်ရဲ့နိုင်ရန်ကိုထိလိုက်ပြန်တယ်နန်းတော်နိုင်ရန်ကလည်းအကုန်လုံးရွှေဖြစ်သွားတယ်အဲ့ဒီနောက်ဘီရင်ကြီးဟာပျော်ပျော်ရွှင်ရွှင်တက်တက်ကြွကြွနဲ့နန်းတော်ထဲမှာရှိတဲ့အရာတိုင်းကိုလက်နဲ့လိုက်ပြီးတော့ထိကြည့်တယ်။အားလုံးကလည်းရွှေဖြစ်သွားတယ်။ရွှေမဲ့တဲ့ဘီရင်ကြီးကထိလိုက်တိုင်းရွှေဖြစ်တာကိုကြည့်ကြည့်ပြီးပျော်နေလိုက်တာ။တမနဲ့လုံးမဲ့ဆိုတော့နေ့လေရောက်တော့စားလာပြီလေ။စားလို့စားစရာကိုလက်နဲ့ထိလိုက်တာနဲ့စားစရာတွေအားလုံးကလည်းရွှေဖြစ်သွားတယ်။စားလို့မရဘူး။ပြီးတော့စားတဲ့လည်းစားလာတယ်။ရေတောက်ဖို့ရေယူလိုက်ပြန်တော့လေရေခွက်တွေကရေရောခွက်ရောရွှေဖြစ်သွားပြန်ရေငတ်တဲ့ငတ်လာ
ဒီအချိန်မှာဘုရင်ကြီးမပြောနိုင်တော့ဘူး။ဘုရင်ကြီးကဆာလောင်မှုတွေကြောင့်စိတ်ညစ်စာပြုတဲ့အချိန်မှာဘုရင်ကြီးချစ်လာတဲ့သမီးတော်လေးကလက်ပြာလေးတစ်ကောင်လိုချင်လုံးလို့ဘုရင်ကြီးစီပြေးလာပြီးလက်ပြာဖမ်းပေးဖို့ပူဇော်တာပေါ့။အရှိန်နဲ့ပြေးလာတဲ့သမီးတော်ကိုသတိလက်လွတ်ဖြစ်ပြီးဝှက်ချီလိုက်တာ။လက်နဲ့ထိမိပြီးရွှေသမီးတော်လေးဖြစ်သွားတယ်ကွယ်။ဒီတစ်ခါမှာတော့ရွှေမက်လွန်းတဲ့ဘုရင်ကြီးရွှေလုံးဖြစ်သွားတဲ့သမီးတော်လေးကိုကြည့်ကြည့်ပြီးငိုကြွေးမိတယ်။သူထင်တာကရွှေတွေများများပိုင်လေလေစိတ်ချမ်းသာလေလေဖြစ်မယ်လို့ထင်ခဲ့မိတယ်။အခုတော့နန်းတော်တစ်ခုလုံးရွှေဖြစ်သွားပြီ။ပန်းဥယျာဉ်တစ်ခုလုံးလည်းရွှေဖြစ်သွားပြီ။ဒီပြင်သမီးတော်လေးလည်းရွှေဖြစ်သွားပြီ။သူမပြောနိုင်တော့ဘူး။ဘုရင်ကြီးအားရပါရငိုကြွေးနေရပြီ။အကြီးကျယ်လည်းနောင်နာရနေပြီ။အဖွားကစကားကိုရက်လိုက်တယ်။ကုန်းစုံထဲမှာကြံနေသေးတဲ့ကုန်းကိုပါဇက်တဲကိုတဲ့ပြီးဝါးနေပြန်တယ်။တော်တော်နဲ့စကားမဆက်ဖြစ်ဘူး။အဖွားဘာဖြစ်သေးလဲလို့ကျွန်တော်ကမေးလိုက်တယ်။အဖွားကမြင်းလေးပြောတဲ့စကားကိုပဲဆက်ပြောရရင်ငွေကြေးချမ်းသာရင်စိတ်လည်းချမ်းသာမယ်ဆိုတာမှန်သလားလို့ပြန်မေးမယ်လေ။ကဲမြင်းလေးဘလို့ပြန်ပြေးမယ်။ဘုရင်ကြီးပဲစိတ်ချမ်းသာမလဲဖွားရဲ့။သမီးကရွှေလုံးကြီးဖြစ်နေရဲ့လေ။ငိုကြွေးတဲ့အထိဆိုတော့အရန်ကိုစိတ်စည်းရင်းနေမှာပေါ့လို့ပြန်ပြေးလိုက်မိပါတယ်။မြင်းလေးမေးတဲ့မေးခွန်းရဲ့အဖြေပဲပေါ့။စိတ်ချမ်းသာမှုကပစ္စည်းဥစ္စာနဲ့ပတ်သက်ပြီးဖြစ်လာတာမဟုတ်ပါဘူး။စိတ်ပိုင်းဆိုင်ရာအကြောင်းတရားနဲ့ပို့ပြီးတော့ပတ်သက်ဆက်နွယ်ဖို့များပါတယ်။မြင်းလေးကပညာရည်အများကြီးတင်ပြီးဉာဏ်ပညာကြီးလာရင်ပို့ပြီးစိတ်ချမ်းသာလာနိုင်တယ်။မြင်းလေးအခြားလူတွေကိုကူညီပို့ပြီးစိတ်ချမ်းသာလာနိုင်တယ်။မြင်းလေးအကျင့်တီလာကောင်းတဲ့ကောင်းလာရင်ပို့ပြီးစိတ်ချမ်းသာလာနိုင်တယ်။ဘွားပြောတဲ့ပုံမြင်ကမဆုံးသေးဘူးနော်။ဘယင်ကြီးဘာဆက်ဖြစ်သွားသလဲလို့ကျွန်တော်ကမေးလိုက်ပြီ။ဘွားပြန်ပြောတာကအဲ့ဒီဘယင်ရဲ့ငွေကြေးတန်ကြောင့်တကူးရှင်အဖိုးကြီးပြန့်ပေါ်လာတယ်။မင်းကျင့်တရားဆယ်ပါးနဲ့ညီကျင့်သုံးပြီးပြည်သူပြည်သားတွေကိုကြောသားရင်သာမခွဲကြပဲအုပ်ချုပ်ဖို့ဂရီတောင်းတယ်။ပြည်သူတွေကိုအဆက်မတန်အခုံမကောက်ဖို့လဲမှားတယ်။ဘုရင်ကြီးကနောင်နာရနေပြီ။သူ့အမကိုသူတိသွားပြီဆိုတော့တကူးရှင်အဖိုးကြီးတောင်းတဲ့ဂရီတွေကိုလူလူလာလာပဲပေးလိုက်ပါတယ်။ဒါကြောင့်ထိလိုက်တိုင်းရွှေဖြစ်တဲ့လက်ကနေမူလလက်ဖြစ်အောင်ပြန်လုတ်ပေးလိုက်တာပေါ့ကွယ်။ပြီးတော့တကိုးနဲ့လှုပ်ထားတဲ့ရွှေတွေအားလုံးနဲ့ပျောက်သွားပြီးသမီးတော်လေးလည်းအသက်ပြန်ရှင်လာတာပေါ့ကွယ်ဒီတော့မှဘုရင်ကြီးကလည်းအရန်ကိုပျော်ရွှင်ပြီးအတိတ်ကြားတွေလည်းရသွားတယ်လို့အဖွားကစကားကိုဆုံးသက်လိုက်ပါတယ်ပြီးတော့ဒီနေရာမှာမြေးလေးကိုအဖွားတစ်ခုတော့မှားကျင်တယ်လို့စကားကိုဆက်ပြန်ပါတယ်အရာတိုင်းကိုရွှေတွေငွေတွေနဲ့ဝယ်လို့မရဘူးနော်ဒါပေမဲ့အများစုရွှေတွေငွေတွေနဲ့ဝယ်လို့ရတယ်ဆိုတာကိုတော့အတိအမှန်ပြရလိမ့်မယ်။ဒါကြောင့်ရွှေတွေငွေတွေပေါ်မှားရွံ့တဲ့အတွေးအမြင်တွေထားလို့တော့မရဘူး။ငွေတွေတော့မမက်နဲ့ပေါ့။ဒါပေမဲ့ငွေကိုတော့တန်ဖိုးထားတဲ့စိတ်ရှိရမယ်။ဉာဏ်ပညာနဲ့ငွေကိုရှာရမယ်။ကိုယ့်အတွက်အများအတွက်မှန်မှန်ကန်ကန်အသုံးချတတ်ရမယ်ဆိုတာကိုတော့မျိုးလေးတည်တည်ချာချာသိထားဖို့လိုလိမ့်မယ်။ဖွားကအဲ့ဒီလိုပြောပြီးပုံမြင်ကိုဆုံးသတ်လိုက်ပါငွေနဲ့ဝယ်လို့မရတဲ့အရာတွေထဲမှာအချို့ကိုပြောရရင်တော့နံပါတ်1ဉာဏ်ပညာကြီးခြင်း wisdom နံပါတ2ဂုဏ်သိက္ခာ dignity နံပါတ3လေးစားမှု respect နံပါတ4အကျင့်စာရိတ္တကောင်းခြင်း character နံပါတ5ကိုယ်ပိုင်စဉ်းစားနိုင်စွမ်းရှိခြင်း common sense နံပါတ6ယုံကြည်မှု confident နံပါတ9စိတ်ရှိပြီးကံချင်းပေးရှင်နံပါတ်8သစ္စာရှိခြင်း loyalty နံပါတ်9ကျေးဇူးတရားကိုတည်ခြင်း gratitude နံပါတ်10အချစ်စစ်အချစ်မှ true love နံပါတ်17စိတ်ချမ်းသာခြင်း inner peace နံပါတ်12ကိုယ့်ကိုလေးစားခြင်း self esteem နံပါတ်13ကုန်လွန်ပြီးသွားတဲ့အချိန် time နံပါတ်14တတိတရား mindfulness နံပါတ်15ကိုယ့်ကိုကျေနပ်ခြင်း self satisfaction နံပါတ်16တငယ်ချင်းကောင်း good friend နံပါတ်19ကိုယ့်ကိုချစ်တတ်ခြင်း self love နံပါတ်18ပျော်ရွှင်ခြင်း happiness နံပါတ်19
Jamma Jin, help. Naman Nase, Yoda Jin, honesty. Nyambinya Jijin Apawin, Ayato Miamyau, Winem Wenemau. Have you met? Singing up Bazu Batakuma, Wenemuno? Ella Liguro, Pitasi Jemai. Sasun, Tissue Pilate, Jesu Jemai. No, no, little Gugu, Tissue Nango, Dre. Subscribe to J. Nick B. Tava, look, Nita, Yakan Jemare. Line a shale, Nick B. C. Jemare. Duda alo, do love your shun of Wario. Find Saint Java, Zilu, Sudan like Bari. Alo, Jesu Jemare.